ကိုပူဆူကလည်းမျိုးနဲ့ခင်ပါတယ်သူ့ရဲ့ music video လည်းမျိုးမြစ်တာနဲ့ရိုက်ပေးခဲ့ဘူးတယ်လေအရင်တော့အဲ့တော့အဲ့မှာဆိုရင်ဆိုရင်လည်းမအဲ့မှာသူများသချင်းကိုကအလကားယူဆိုသလိုဖြစ်နေရကွာဒီလားဟိုအနည်းဆုံးတော့ကွာကိုဘက်ကလည်းပြီးတော့တိတက်မှုရှိရမယ်လေအဲ့လိုမျိုးလေးဆိုတော့ဟိုသူတချင်းကိုတော့ဖျက်ဆီးချင်တယ်ဆိုတဲ့ရည်ရွယ်ချက်တော့မရှိပါဘူးအလုံးကချစ်လို့ပြန်လို့ဆိုလိုက်မိရဲ့စိတ်ပဲရှိရကွာပြီးတော့ပတ်စံရလို့မှုနဲ့ဆိုတာလည်းမရှိပါဘူးပစ္စည်းကိုကဖျက်ဆီးမိသူလို့ဖြစ်သွားတာပေါ့နော်အဲ့ဒါမျိုးတောင်းပန်ပါတယ်ကိုမှုစုဒီနေရာလည်းမျိုးတောင်းပန်ပါတယ်လို့အဲ့ဒါကာဗာယူဆိုတာမဟုတ်ဘူးမျိုးဟိုကမျိုးတငယ်ချင်းဆိုင်မှာဆိုတာပါအဲ့ဒါလည်းအဲ့လိုပြေလို့အင်တာဗျူးလာနေနေအဲ့တချင်းကတို့လို့အဲ့ဒါလည်းရာဇဝင်ရှိရဲ့အဲ့တချင်းလေးကမြပွဲမှာတချင်းဆိုတဲ့အချိန်မှာကျတော့အဲ့မျိုးတငယ်ချင်းရွှေဆိုင်ပဲရွှေနှန်းထက်ရွှေဆိုင်ရနေအဲ့တငယ်ချင်းရနေပြောတော့အင်းနဲ့မျိုးတဲ့အဲ့တချင်းလေးကိုတဲ့ဆူပြပါလားသူအရင်ကြိုက်လို့တဲ့ဆိုတော့ဟုတ်လားလို့ဆိုအဲ့တော့တခြားကိုပါလဲကမာလေးတယောက်ကပါဆိုတော့တွေ့တယ်ကွာသူ YouTube ကနေပို့လာတာအမူကြီးကတော့ပူဆူဆူထားတာတဲ့မျိုးတဲ့အဲ့တချင်းနဲ့ချစ်စရာလေးဆိုပါလားဆိုတော့အင်းဆိုတော့သူပေးမှကိုကကြက်ပြီးဆိုတာကွာအဲ့တော့ဟိုကိုပူဆူကလည်းမျိုးနဲ့ခင်ပါတယ်သူ့ရဲ့ music video လည်းမျိုးမြစ်တာနဲ့ရိုက်ပေးခဲ့ဘူးတယ်လေအရင်တော့ကတော့အဲ့မှာဆိုရင်းနဲ့မှကိုကဟိုက nervous ဖြစ်လာ nervous ဆိုတာဘယ်လိုလဲဆိုတော့ကိုလည်းအနုပညာသမားတစ်ယောက်ပဲဒါပေမဲ့ဟိုပြီးတော့ तू ကတေးဆိုရင်မဟုတ်တေးရေးလေတေးရေးဆိုတဲ့အခါကျတော့သူ့တချင်းကိုကဟိုအဲ့လိုမျိုးပွဲမှာဟိုဘူကောင်းလဲကွာတကယ်ချင်းဆိုင်မှာဆိုလိုက်ရတာတော့ကိစ္စမရှိဘူးလေအပျော်ဒါပေမဲ့အဲ့လိုမျိုးတကြံမှလည်းဆိုပြတဲ့မျိုးကွာအဲ့အချိန်မှာသူများတချင်းကိုကအလကားယူဆိုသလိုဖြစ်နေရကွာဒီလားဟိုအနည်းဆုံးတော့ကွာကိုဘက်ကလည်းပြီးတော့တိတက်မှုရှိရမယ်လေအဲ့လိုမျိုးလေးဆိုတော့ညံဘူးစောကားကတော့ဘာလို့တော့ရှိရမှာပေါ့နော်ပုံမှန်ဆိုတကြံဆိုအဲ့လိုဟာရှိရကွာဒါပေမဲ့အဲ့ဒါကတော့ကိုယ်ခေါ်တဲ့နေရာနေပြီးတော့တချင်းမှုရှင်းပြတဲ့ဘာညာတော့ကြားတာပဲတိတ်ချားမသိဘူးအဲ့ကိုကလည်းခဏခဏဆိုဖြစ်တာပေါ့နော်အဲ့လိုဆိုင်မှာဆိုအထက်ကပုံမှန်ဆိုင်မှာဆိုအများဆိုဖြစ်တယ်ကွာဆိုတော့အဲ့ဒါနဲ့သူ့ဖုန်းဆက်ပြီးတော့ကာဗာလေးလေးဆိုနေဖြစ်လာတာပေါ့နော်ဆိုကာဗာဆိုပြီးတော့မြတ်ဟိုလို series ထုတ်ဖို့လည်းမရှိဘူးလေသူ့တခြင်းကိုဒီတိုင်းမို့ Facebook ပေါ်မှာတင်မယ်သူ့ကိုလည်းမျိုးပြလိုက်တယ် Facebook ပေါ်မှာတင်မယ်တင်ကျင်တယ်ပေါ့နော်မမသက်က YouTube ပေါ့ဒါပေမဲ့မြို့မှာ YouTube channel လည်းမရှိပါဘူးအဲ့ဒါပြောတဲ့အချိန်မှာ तू ဟာဟိုအဲ့ပထမစီးရက်ကဆက်တော့သူ့အမျိုးသမီးပြောပြီးတော့သူ့အမျိုးသမီးကပြန်ဆက်မယ်အမဆိုပြန်မဆက်ဘူးအတငယ်ချင်းနဲ့လည်းဆိုပါအတင်းသူကကာဗာဆိုခိုင်းမျိုးအဲ့ဆိုတော့တစ်ခေါက်ဆက်တော့လည်းကိုမျိုးဆိုတာ तू တခြင်းကိုတဲ့အဲသူများကပြန်ထုတ်ပေးဖို့ရှိတယ်ဆိုတော့အဲ့နဲ့မဟုတ်ဘူးလို့မျိုးကလည်းအဲ့လိုတွေဆိုဆိုနေရတော့ကိုယ့်ဘက်က nervous ဖြစ်တယ်ပေါ့နော်ညံဘူးစော်ကလည်းချိမြင့်နေတာဆိုတော့ဟုတ်အမပြန်ဆက်ပေးမယ်ဆိုတော့ तू မဆက်ဖြစ်တာကွာမဆက်ဖြစ်တော့ပြီးတော့မှအဲ့ရမနေရမှလားမသူများကလာပြတာဘယ်နားလည်းပြလို့ရပါလဲဘာလို့လဲဆိုတော့သူကလည်းဒါကဟိုသူဖန်တီးရတဲ့တခြင်းကိုသူမှုရှိမယ်သူစိတ်ခံစားမှုရှိမယ်သူတန်မိုးထားမျက်နှာတာရှိမယ်ကွာအဲ့ဒီအပေါ်မှာမှကိုကဆိုလိုက်တယ်ဆိုတာကိုကဟိုဝါသနာပါလို့တငယ်ချင်းတွေကတခြင်းဆိုတာဝါသနာပါတယ်တငယ်ချင်းတွေကလည်းတခြင်းလေးကောင်းတယ်ဆိုမြောက်ပေးတယ်ကွာတိလားမျိုးဆိုတာလေးလည်းချစ်စရာလေးပေါ့နော်ဆိုမြောက်ပေးတဲ့အချိန်မှာကိုကလည်းဆိုမိရယ်ဆိုမိရဲ့အချိန်မှာတော့ဘယ်လိုခေါ်မလဲဟိုသူတချင်းကိုတော့ဖျက်ဆီးချင်တယ်ဆိုတဲ့ရည်ရွယ်ချက်တော့မရှိပါဘူးအလုံးကချစ်လို့ပြန်လို့လို့ဆိုလိုက်မိရဲ့စိတ်ပဲရှိရကွာပြီးတော့ပတ်စံရလို့မှုနဲ့ဆိုတာလည်းမရှိပါဘူးအဲ့ဒီပုံမှာမှ तू တတ်မှတ်ထားတဲ့ဘောင်ထဲကိုမဝင်တာတော့ဟိုမျိုးရဲ့အာနယ်ချက်ပေါ့ကိုမတော်လို့ဖြစ်တာပေါ့နော်ပြီးတော့စာသားလည်းဟုတ်တယ်ဟိုတခါကျရင်တခြားအဲ့လိုဟိုမှာ emblem တွေမှာရှိပါတာတခါကျရင်ကိုသဘောကျတဲ့ဟာတငယ်ချင်းသဘောကျတဲ့စာသားလေးတွေကဆိုတာလည်းရှိရကွာပြီးမျိုးမေ့ရလည်းပါပါတယ်အပေါ်ပိုက်နဲ့အောက်ပိုက်နဲ့မေ့ရလည်းရှိရကွာအဲ့ဒီဟာပေါ်မှာ तू ကြတော့လဲကွာ तू တေချာခံစားပြီးရေးထားတဲ့ဟာကိုကအဲ့လိုလေးမှားဆိုမိရဲ့ပေါ်မှာ तू ခံစားရတာနေမှာပေါ့ तू ခံစားလို့ तू ပြောတဲ့ဟာ तू ပိုက်နဲ့ပစ္စည်းကိုကဖျက်ဆီးမိသူလို့ဖြစ်သွားတာပေါ့နော်အဲ့ဒါမျိုးတောင်းပန်ပါတယ်ကိုမှုစုဒီနေ့ကလည်းမျိုးတောင်းပန်ပါတယ်လို့ဒါဆိုအဲ့ဟိုဖျက်ဆီးခြင်းနဲ့ရွယ်ချက်လည်းမရှိဘူးတငယ်ချင်းတွေကလည်းကြိုက်လို့ဆိုပါဆိုလို့ဆိုတာမျိုးလဲဆိုရင်းဆိုရင်းနဲ့လည်းနှစ်သက်လာတဲ့အချင်းလေးကိုအဲ့ဒါကြောင့်မို့လဲဆက်ဆူဖြစ်သွားတာပါဟိုအမားယုံရှိရာရှိရင်ရှိသွားရင်ပေါ့နော်တတ်မှတ်ပါတယ်ဖြည့်စည်ခြင်းတဲ့ရွယ်ချက်လည်းမရှိပါဘူးဟိုနောက်လဲအဲ့ဒါဟိုဟိုမဆိုဖို့စဉ်းကျင်ပါမယ်ဟုတ်ဟုတ်တချင်းတွေလှုပ်ထားတာရှိပါတယ်ဟုတ်ထွက်မှာပါဘာတချင်းကဟိုလှုပ်ထားတာအရင်တော့ကအများကြီးရှိရာအခုမှဖြည့်ဖြည့်ချင်းထွက်မယ်ပြီးတော့ဒီဘက်ခစ်ကလေးနေပေါ့နော်ဟိုဟိုဟိုပါပေါ့တငယ်စကားတက်ကြီးကြပြောင်းမြင်ဟိုသူတို့
တင်ပေးရပါတော့သင်းဆိုတာလည်းသူကတင်ပေးပါတယ်အဲ့ဒါလေးထွက်ဖို့ရှိပါတယ်ဟုတ်တင်ပေးလို့အာနောက်ထွက်ရင်တော့တိမှာပေါ့အခုကတချင်းရင်မျိုးကမျိုးကဟိုတဲ့ပြောတတ်တယ်ကွာဟိုတချင်းရင်လို့ရှင်အခုအဲ့ခုကလေးတွေဆိုရင်အမကတချင်းဆိုချင်တာပဲတိရတေချာမဆိုတတ်ဘူးအမကိုဂိုက်လုပ်ပေးပါဘာလို့ဆိုသူတို့ရေးတဲ့တချင်းရဲ့အနှစ်ရတော့သူတို့ပို့တိရလေနော်ဆိုတဲ့ခါကျတော့အဲ့တပုတ်လည်းအဲ့လိုပဲ for you ဆိုတဲ့တချင်းလေးမျိုးလောက်ထားရှိအဲ့တော့လည်းရေးရဲ့ကလေးကိုပဲဟိုတင်ပေးပါအမောက်ဆိုတာဘလိုနေရာလေးအဖေအဖော့ပေါ့နော်အဲ့လိုလေးတင်ပေးပါဆိုတော့ဒီတချင်းရေးတဲ့လူကတချင်းရဲ့အတိတ်ပဲခန်းစားချက်ကိုသူတို့ပို့တိပါတယ်အဲ့တော့ကိုကအတကြီးပဲမဲ့လဲကလေးစီကတင်ရတာပေါ့လေဟုတ်တငယ်ချင်းတွေတောင်မှမဆောင်ရိုးရိုးသားသားပြောရင်ဘသူ့အမလည်းအမပေးဘူးအဲ့လိုကိစ္စမျိုးကိုကကကိုအကြောင်းကိုပေါ့ကိုပဲ decision ချပေါ့နော်ဒါပေမဲ့မျိုးကတော့ရည်စားမထားသေးဘူးလားယောက်ျားမြူသေးဘူးလားခလေးမဝေးဘူးလားသူများရဲ့ life ကိုအဲ့လိုမျိုးဝင်ရောက်ဆွတ်ပတ်တာမလုပ်ဘူးဘာလို့ဆိုတော့တယောက်နဲ့အကျိုးအကြောင်းမတူကံကြမ္မာမတူကံကောင်းတဲ့လူတွေစင်ပြေတဲ့လူတွေရှိရအောင်လဲအားကြရတယ်ကံကောင်းအကြောင်းမလာတဲ့လူတွေကိုလည်းသူတို့အကြောင်းကိုတခြားမသိရတဲ့အတွက်သူများရဲ့အတွင်းရေးကိုဝင်ရောက်မဆွတ်ဖတ်ဘူးအားလုံးကကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ယက်တည်နေတဲ့လူတွေပေါ့နော်သူတွေကအားလုံးကအကောင်းဆုံးဖြစ်ချင်ကြတာပဲအဲ့တော့သူတို့ရဲ့စူးစမ်းယက်တည်မှုပေါ်မှာသူများရဲ့ personal ကိစ္စအောင်အဲ့လိုမျိုးစိတ်ဝင်စားတတ်ဖို့ဟုတ်